နမ်ဆန်မြို့အာတကခွဲငါးရက်ကွက်တွင်ကျောင်းသားကျောင်းသူများကိုမြမတိုင်းအခြေခံတင်တဲ့ဖွင့်လှစ်တင်ကြားတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းနမ်ဆန်ခရိုင်နမ်ဆန်မြို့နယ်မှာမြို့နယ်အာကစားနှင့်ကာယပညာဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းဖွင့်လှစ်တဲ့မြမတိုင်းအခြေခံတင်တဲ့ကိုဒီဇင်ဘာ12ရက်နေ့ညနေပိုင်းကအမှတ်9ရက်ကွက်အခြေ
မှုဦးအောင်ကိုကိုကမြမအတိုင်းတင်နန်းဖွင့်လင်းရခြင်းရဲ့ရည်ချက်များနဲ့တင်နန်းစီမံစည်းကမ်းများကိုရှင်းလင်းပြောကြားခဲ့ပါတယ်မြမတိုင်းအခြေခံတင်နန်းဖွင့်လှစ်ခြင်းနဲ့ပတ်သက်ပြီးတော့မြို့နယ်အားကစားမှုဦးအောင်ကိုကိုကအခုလိုပဲပြောကြားခဲ့ပါတယ်။မင်္ဂလာပါခင်ဗျာကျွန်တော်ကတော့နမ်ဆန်မြို့နယ်အားကစားနေကာယပညာဦးစီးဌာနမှအားကစားမှုဦးအောင်ကိုကိုဖြစ်ပါတယ်။ကျွန်တော်တို့ယခုတွေ့မြင်နေရတာကတော့ကျွန်တော်တို့အားကစားနေကာယပညာဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ဥပပေါင်းပြီးတော့မှမြမတိုင်းအဲ့ဒီအဲ့ဒါကိုပဲဖြစ်ပါတယ်နော်ကျွန်တော်တို့ကောင်းသားချောင်းသူလူငယ်တွေအနေနဲ့အဲ့ဒီကောင်းသားကိုလက်ရှိစီရင်ထားတဲ့ဒီလိုတိုင်းတင်တဲ့များကိုလည်းဖွင့်လှစ်တင်ကြားပြရခြင်းဖြစ်ပါတယ်တိုင်းပြရခြင်းရဲ့ရည်ချက်ကတော့ကျွန်တော်တို့ကောင်းသားချောင်းသူလူငယ်များကိုလည်းကျမ်းမာကြံ့ခိုင်စေရန်မြန်မာတိုင်းအမွေအနှစ်ကိုထိမ့်သိမ်းပါဝင်ဆောင်ရှောက်စေရန်နဲ့သူစုံထက်မြက်တဲ့တိုင်းပညာရှင်လူငယ်ဘဝများပေါ်ထွန်းလာစေရန်လို့အတွက်ရည်ရွယ်ပြီးတော့မှဖွင့်လှစ်တင်ကြားပေးတာပဲဖြစ်ပါတယ်ခင်ဗျာမြမတိုင်းတင်တဲ့ဖွင့်လှစ်တင်ကြားမှုနဲ့ပတ်သက်ပြီးတော့မြို့နယ်မှာမြမတိုင်းလက်ထောက်နီးပြမတ်သည်မြင့်မွန်ကအခုလိုပဲပြောကြားခဲ့ပါတယ်အားလုံးမမီပါကျွန်တော်ကတော့မြမတိုင်းပညာရှင်ခံတင်နန်းမှာတင်ကြားပေးနေတဲ့လက်ထောက်နီးပြမတ်သည်မြင့်မွန်ဒီတင်နန်းမှာနီးပြဆရာကိုမော်စွန်နဲ့တွေ့ဖက်ပြီးတော့ကူညီတင်ကြားပေးတော့မှာဖြစ်ပါတယ်ဒီတင်နန်းမှာအကြောင်းသားအကြောင်းသူတွေကိုမြမတိုင်းရဲ့အခြေခံကစားကွက်63မောင်းကိုတင်ကြားပေးတော့မှာဖြစ်ပါတယ်။ကျောင်းသားအကြောင်းသူများအနေနဲ့မြမတို့ဤရိုးရာအမွေကုခန့်ပညာမြမတိုင်းကိုဆက်လက်ထိန်းသိမ်းစောင့်ရှောက်တက်စီရန်နဲ့ကိုကာယကြံ့ခိုင်မှုရှိစီရန်တို့ကိုရည်ရွယ်ပြီးတော့အဆိုပါတင်နန်းကိုဖွင့်လှစ်ခြင်းဖြစ်ပြီးဒီဇင်ဘာ30ရက်နေ့အထိနေ့စဉ်ညနေ 2:00 မှ 3:00 အထိဖွင့်လှစ်တင်ကြားပေးသွားမှာဖြစ်ပြီးတော့အားထကခွဲ9ရက်ကွက်မှကျောင်းသားကျောင်းသူစုစုပေါင်း153ဦးတက်ရောက်တင်ကြားလက်ရှိကြောင်းသိရပါတယ်ဒီတင်ကိုတော့တရားအောင်မြန်ဆန်ကရိုက်ပြီးပို့ထားတာဖြစ်ပါရဲ့ရှင်